ှိလုပ်သားများကိုအ ਨੇ ဆုံးအခကျင်းဝေးအပြင်အဖို့ထောက်ပံ့ကြေးတထောင်ချက်ထပ်မံခန်းဆောင်ခွင့်ပြုမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်CMB စက်ရော်အလုံယုံတွေမှာလောက်ကိုင်းနေတဲ့အလုံသမားများကိုတရက်အလုံချိန်၈နာရီအတွက်အ ਨੇ ဆုံးအခကျင်းဝေး4800ကျပ်အပြင်အပိုထောက်ပံ့ကြေးတထောင်ကျပ်ထပ်မံခန်းဆောင်ခွင့်ပြုမှာဖြစ်တယ်လို့လောက်သမားဝင်ကြီးဌာနကထုတ်ပြန်ကြေညာပါတယ်အခုလိုအပိုထောက်ပံ့ကြေးတထောင်ကျပ်ထပ်တိုးရရှိတာကြောင့် CMB စက်ရော်အလုံယုံမှာလောက်ကိုင်းနေတဲ့အလုံသမားတွေရဲ့တရက်အလုံချိန်၈နာရီရဲ့လောက်ခါလာစားဟာ9800ကျပ်ကိုတိုးမြင့်ရရှိတော့မှာဖြစ်တယ်လို့ဆိုပါတယ်အပိုထောက်ပံ့ကြေးတထောင်ချက်ကိုယခုအောက်တိုဘာလတရက်ကစတင်ပြီးခန့်စားခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်အဆိုပါအပိုထောက်ပံ့ကြေးတထောင်ချက်တိုးမြင့်ခန့်စားခွင့်ကို CMB လက်ခံစားစနစ်နဲ့လုပ်ကိုင်ရတဲ့အထည်ချုပ်လုပ်ငန်းဖနှတ်ချုပ်လုပ်ငန်းစတဲ့လုပ်ငန်းတွေမှာလုပ်နေတဲ့အလုပ်သမားသာအကျိုးခန့်စားခွင့်ရရှိမှာဖြစ်ပြီးအခြားလုပ်ငန်းများမှာရှိတဲ့လုပ်သားတွေရရှိမှာမဟုတ်ဘူးလို့အလုပ်သမားဝန်ကြီးဌာနကတာဝန်ရှိသူကပြောပါတယ်ဒါအပြင်အစိုးရဌာနများနဲ့အဖွဲ့အစည်းတွေမှာရှိတဲ့နေစားအလုပ်သမားတွေကိုအလုပ်ချိန်၈နာရီအတွက်သတ်မှတ်ထားတဲ့လောက်ခ4800ကျပ်အပြင်အပိုထောက်ပံ့ကြေးတထောင်ကျပ်အထက်မှခန်းစားခွင့်ပြုဖို့ကို2023ခုနှစ်စက်တင်ဘာလ30ရက်ကထုတ်ပြန်သတ်မှတ်ခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံရှိလုံသမားများအတွက်နေရာဒေသနဲ့လုပ်ငန်းအမျိုးအစားမခွဲခြားဘဲတနိုင်ငံလုံးတစ်ပြေးညီအလုပ်ချိန်၈နာရီအတွက်တရက်လောက်ခ4800ကျပ်ကိုပြည်ထောင်စုအစိုးရ၏အတည်ပြုချက်နဲ့အမျိုးသားကော်မတီမှ2018ခုနှစ်မေလ14ရက်မှထုတ်ပြန်သတ်မှတ်ခဲ့ပေမဲ့ယခုအပိုထောက်ပံ့ကြေးတထောင်ကျပ်ထပ်တိုးခန်းစားခွင့်ကိုတော့ CMB လုပ်ငန်းရှိလုပ်သားတွေတောင်ခန်းစားခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်ရှင်